Okay. အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာလင်းညွတ်တာပဲဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ပြောဖို့စဉ်းစားထားတာကကြတော့ဒါပါလဲဆိုဟိုရပိုင်းကဒီရပိုင်းပေါ့နော်ဒီရပိုင်းကနေပြီးတော့မှဒီစစ်အစိုးရကနေပြီးတော့မှဥပဒေအစ်တရက်ကိုအသက်သွင်းလိုက်တယ်လို့ဆိုပါတယ်အဲ့ဒီဥပဒေအစ်တရက်မှာအဓိကတော့ဗျာခင်ဗျားတို့သိနေကြကိစ္စပေါ့စစ်မှုထမ်းဥပဒေပေါ့စစ်မှုထမ်းပေးရမယ်ပေါ့အဲ့လိုဖြစ်လာတဲ့အခါကျတော့ကျွန်တော်ဒီနေရာမှာဟိုဘယ်လိုခေါ်မလဲဆိုလူတော်တော်များများပေါ့ကလေးတွေရှိတဲ့အိမ်တွေရောလူငယ်အများစုရှိတဲ့အိမ်အများစုကလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့တော်တော်များများစိုးရိမ်တော့ကြရောက်နေကြတယ်ပြီးတော့ရက်ကွက်တွေရက်ကွက်တွေထဲမှာလည်းဒီလိုပေါ်တာဆွဲတာပဲဖြစ်ဖြစ်အဲ့လိုလူငယ်တွေခေါ်တာပဲဖြစ်ဖြစ်အဲ့လိုတရင်နေတယ်အများကြီးထွက်နေတယ်ဟိုချုပ်ကြလို့ခေါ်လာဟာသာဆိုကြပြီမဲ့လေအဲ့ရက်ကွက်ထဲမှာနေတဲ့သူတွေရှိရနေပြီးတော့ထွက်လာတဲ့အတန်တွေလည်းရှိရကြမလို့ဒီဟာတွေနဲ့ပတ်သက်ပြီးတော့ခေါ်လာဟာကလို့လည်းဆိုလို့ကလည်းမရပြန်ဘူးအဲ့တော့တော်တော်များများကစိုးရိမ်တော့ကဝေဒနာနဲ့ရောက်ရှိနေကြရတယ်ပေါ့အဲ့လိုရောက်ရှိနေကြတဲ့အခါကျတော့ကျွန်တော်ဒီဟာနဲ့ပတ်သက်ပြီးတော့ဘာလုပ်လို့ရမလဲပေါ့အဲ့ဒါကိုကျွန်တော်နှစ်မျိုးပြောပြမယ်နှစ်မျိုးဆိုတာပါလဲဆိုတော့တစ်မျိုးကကျတော့ကျွန်တော်ဘေးရင်ရရာပိုင်းနဲ့ပြောပြမှာခင်ဗျားတို့ဘေးရင်ရရာကိုယုံကြည်ဖြစ်စေမယုံကြည်ဖြစ်စေပေါ့နော်ခင်ဗျားတို့မှာကျွန်တော်တို့ခုဘာမှလုံးစရာစူးစမ်းစရာဘာမှမရှိတော့ဘူးဆိုရင်တော့ဒီဘေးရင်ရရာတွေကိုအားကိုးရမယ်အနေထားလေးရှိရမယ်အဲ့တော့ဟိုပြောရမယ်ဆိုရင်တော့ကျွန်တော်တို့ရုပ်ကြီးကြစဉ်းစားမယ်ဆိုရင်လက်ရှိကတော့လက်ရှိတိုက်နေတဲ့ဒီတိုက်ပွဲကမှန်မှန်ပြောမယ်ဆိုရင်တော့ဒီအချင်းကြီးအားလုံးကကျွန်တော်တို့မြေပြင်အချင်းကြီးကိုကျွန်တော်တို့ဒီတော်တော်များများဒီတိုက်ပွဲတွေအချင်းကြီးကိုလိုက်ကြည့်နေတဲ့သူတွေအများစုသိကြမှာပါမြင်ကြမှာပါဘယ်လိုအချင်းကြီးဖြစ်နေပြီလဲပေါ့အဲ့လိုအချင်းကြီးအဲ့လိုအချင်းကြီးဖြစ်နေတဲ့အချိန်မှာကျွန်တော်ဒီဟာကိုဒီဟာမျိုးဖြစ်တယ်ဆိုတဲ့အခါကျတော့ဒီလိုစိတ်မူနဲ့ဥပဒေပေါ်လာတဲ့အခါကျတော့ကျွန်တော်တို့ဒီကျွန်တော်ပြောမယ်ဆိုရင်တော့သေးဖို့သွားတာနဲ့အတူတူပဲလို့ပြောလို့ရတယ်။ဒီတိုက်ပွဲကိုသွားတိုက်တာ။အဲ့တော့နှစ်လမ်းရှိတယ်။တလမ်းပါလေ။တလမ်းနိုင်ငံခြားကိုပြပြမလား။တလမ်းရှိမယ်။ကိကူကနိုင်ငံခြားကိုပြေးဖို့အစီအစဉ်ရှိရဆိုရင်တခါတည်းတတိချာချာစဉ်းစားဆုံးဖြတ်ထားဖို့လို့လည်းဘေးနိုင်ငံကိုသွားမှာလေ။တရားဝင်လမ်းကြောင်းတွေရှိရတရားဝင်လမ်းကြောင်းတွေရှိရ။တရားဝင်လမ်းကြောင်းတွေကသွားမှာလား။တရားဝင်လမ်းကြောင်းတွေကသွားမှာလား။ဘယ်လိုနည်းလမ်းတွေကလည်းသွားမလဲ။အဲ့ဒါကိုတတိချာချာကကနနစုံစမ်းမှုလိုပါတယ်ပြီးတော့ကိုကလုံမြောက်ရနေရာဘက်ကိုသွားမလားလုံမြောက်နေမြေဘက်တွေကိုသွားမလားအဲ့လိုသွားမယ်ဆိုရင်ယုံကြည်ရပါတယ်ဆိုတဲ့သူမျိုးတွေနဲ့ချိတ်ဆက်ပြီးတော့သွားဖို့လာဖို့လုပ်ဖို့လိုအပ်ပါတယ်ချို့သူတွေရှိကြတယ်ဘာလဲဆိုတော့နိုင်ငံခြားသွားဖို့ကလည်းအဆင်မပြေဘူးမြန်မာနိုင်ငံထဲမှာလည်းနေမကြတော့လည်းမိသားစုကလည်းရှိနေကြတယ်ထွက်လို့ကလည်းမရဘူးအဲ့လိုမျိုးဆိုရင်ရောဟုတ်ပြီခင်ဗျားတို့ကိုလာပြီးတော့အကဲကြီးပေါ့စတဲ့ကနေပြီးတော့မှငါတို့ရဲ့အင်းရှိကိုလာပြီးတော့ဒီမှာရှိနေတဲ့သူမင်းစစ်မှုထမ်းရမယ်နောက်တစ်ထဲဝင်ရမယ်ဆိုတဲ့အစိပ်ပိုင်းမျိုးဖြစ်လာခဲ့ရောဘယ်လိုကြံစည်ထားလဲဘယ်လိုတွေးထားလဲကျွန်တော်မလိုက်သေးပါဘူးဆိုပြီးပြောလို့ရတဲ့အခြေအနေမျိုးတော့ရှိချင်မှရှိမှာနော်ခေါ်ရင်တော့လိုက်သွားရမယ်ဆိုတဲ့တောင်းရန်ရှိနေပြီသားနောက်ခင်ဗျားတို့အနေနဲ့အများကြီးစဉ်းစားဟားလို့ရတယ်အဲ့တော့ပြောချင်တာကတော့ခင်ဗျားတို့မှာနေလန့်နေရှိပါတယ်နော်နေလည်းနှလန်းရှိပါတယ်တလန်းဒီခါနိုင်ငံကြောက်သွားမလားဘယ်လိုပုံစံမျိုးနဲ့သွားမလဲနော်တရားဝင်ကြောက်အောင်တရားဝင်ကြောက်သွားမလားကိုယ့်အကိုစီစဉ်ကြရှိရစီစဉ်ပါနိုင်ငံကြောက်ကြောင်းတက်ကြောင်းတက်မယ်လို့ယူပေတယ်ဆိုရင်တော့ကိုယ့်အကိုကြောင်းတက်ဖို့အတွက်စီစဉ်ပါလုပ်ပါအဲ့လိုမှမဟုတ်ဘူးဆိုရင်တော့တို့မြောက်အောင်နေမျိုးကိုသွားမယ်ဆိုရင်လည်းယုံကြည်ရတဲ့သူတွေနဲ့ဆက်သွယ်ပြီးတော့တိတ်တိတ်ချာချာကကနသွားဖို့လိုတယ်ချို့ကလည်းမဟုတ်ဘူးတိမ်မဲ့တူတော့နော်ကုန်ကြီးရှိပဲတိမ်မဲ့ကုန်ကြီးရှိပဲတိုက်မယ်ဆိုတဲ့သူတွေအားလုံးက PTR တက်ဝင်မယ်ဆိုတဲ့စီစဉ်ရှိတယ်ဆိုရင်လည်းမေဘစဉ်းစားပါ။ Okay, နောက်လေးညတစ်ခု။အဲ့ဒါပါလဲဆိုတော့ဘေးမှာသွားလို့လည်းမရဘူး။နိုင်ခြားသွားဖို့ကြောက်လည်းကုလားထဲမှာပတ်စံမွေကြီးကိစ္စအခက်အခဲမရှိပြန်။ခြားလမ်းကြောင်းသွားမှဆိုလည်းပြန်တာရှိပြန်နေ။ဖြစ်လုံရောက်နေမျိုးသွားဖို့ကြောက်တော့လည်းကုမကစိတ်ထဲမှာချီချီတုံချတုံဖြစ်နေသေးတယ်။ဟိုစိတ်မှာဝေဝဲမရဘူးဖြစ်နေသေးတယ်။အရာသူတွေလည်းပြတ်မသွားကြဘူး။ကိုသွားလိုက်တဲ့ခါကျရင်ရောအရာသူတွေအားလုံးကအခက်အခဲနဲ့ကြောက်ရမှာလား။ဆက်လိုက်ဖြစ်ပေါ့အတွေးမျိုးစုံဖြစ်နေတယ်။အဲ့လိုလူမျိုးတွေနဲ့ပတ်သက်ကျွန်တော်ရေရရာလေးပြေးကြတယ်ရေရရာတော့ပါလဲဆိုတော့ကျွန်တော်တို့မောရာတုတ်ကျွန်တော်တို့ပရိသတ်တတ်တယ်မှာပါပါတယ်မောရာတုတ်နော်အဲ့ဒီမောရာတုတ်ကိုမိမိအိမ်မနဲ့နိုးတိုင်းနိုးတိုင်းမှာမနဲ့မိုးလင်းနေထွက်တယ်နေမင်းကြီးကိုကြည့်ပြီးတော့မောရာတုတ်ကိုယူပေးပါနော်နေမင်းကြီးကိုကြည့်ပြီးတော့မောရာတုတ်ကိုယူပေးပါအဲ့ဆိုတော့နေစထွက်တဲ့အချိန်ကဒီခါလာရုပ်ပေးဖို့လိုအပ်ပါတယ်။က
ကာရာကိုအဋ္ဌံပါညာလေးနဲ့ဝင်တော့ပိုကောင်းတာပေါ့အဋ္ဌံဆိုတာတည့်ရမဟုတ်ဘူးเนาะ9ရက်တမို့10ရက်တမို့9ရက်18ရက်အဲ့လိုမျိုးပေါ့ကျွန်တော်ဒီဘောရတော့နဲ့18ရက်ဝင်ပါတယ်ဖြစ်နိုင်မယ်ဆိုတော့နေတိုင်းလောက်လာပိုကောင်းတယ်ဘာကြောင့်လဲဆိုတော့နေတိုင်းပေါကတွေခံစားနေရမှာနေတိုင်းစိတ်ပူနေရမှာဟာတွေရှိနေပြီဒါအဲ့တော့တည့်ရမှာအေဂျင့်ရမှာမဟုတ်တဲ့ကြောင့်မလို့အဲ့လိုအေဂျင့်ရဲ့ကာလာမှာကိုကလုံးယုံကျင်တယ်စိတ်ချကျင်တယ်စိတ်ထဲမှာလည်းတော့တစ်ခုအစိမ့်ပြေကျင်တယ်ဆိုရင်လည်းเนาะဝရတော့ကိုပြုတ်ပေးပါကြတဲ့ခါကြရင်လည်းတစ်ခေါက်မဟုတ်ပရိတပတ်ပေါ့ပုံမှန်တနေ့ကိုပရိတပတ်ပဲဖြစ်ဖြစ်သို့မဟုတ်လည်းတနေ့ကို38ခေါက်ပဲဖြစ်ဖြစ်အကောင်းဆုံးတော့ပရိတပတ်တရားရှိလုံးပရိနဲ့တပတ်တော့ကောင်းတာပေါ့အရန်ရှိတဲ့ဘာညာဆိုအစိမ့်မပြေဘူးဆိုရင်တော့အနည်းဆုံးတော့ဗျာ36ခေါက်နော်45ခေါက်ဒီလောက်တော့ကိုယ့်ကိုရွတ်ဖက်တလဲစေမှုလေးလုပ်ပေးပါပြီးတော့မိမိရဲ့အိမ်မှာရှိနေတဲ့အိမ်ကိုတက်တန့်ရှင်းထားပါမိမိရဲ့ဖရားစင်နေဒီမြင့်မြတ်တဲ့နေရာတွေမှန်မြတ်အားလုံးကိုတေချာဖုံးနေလင့်ခဲပြီးတော့တေချာထားပါနေစဉ်နဲ့အမျှအပူကင်းအောင်လို့ရေချမ်းကပ်ပေးပါနော်ရေချမ်းကပ်ပေးပါရေချမ်းဆိုရေကန်းရေချမ်းကိုပုံမှန်ထားထားပြီးကပ်ပေးဖို့လိုအပ်ပါတယ်နောက်တစ်ခုကြတော့ပါလဲဆိုတော့ရေလူပေးရပါတယ်ရေဒီပန်ဝန်းကျင်တွေလူလူပေးရပါရေလူတဲ့အခါရေကျိုး10ပါးရှိပါအဲ10ပါးထဲမှာလဲဒီနော်ဒီဆိုရင်ဒီနဲ့ပတ်သက်ကိစ္စတွေနဲ့ပတ်သက်ပြီးတော့ကင်းပြောင်ခြင်းတွေလည်းပါပါတယ်အဲ့အားကြီးလုပ်ပေးရပါတယ်ပြောဝိဆာသူတော်စင်မြတ်တွေနဲ့ပတ်သက်ပြီးတော့ယုံကြည်တဲ့သူတွေအနေနဲ့ပေါ့နော်အဘဘုံမင်းကောင်ကြီးကိုဆူတောင်းလို့ရပါတယ်နော်အဘဘုံမင်းကောင်ကြီးဆူတောင်းပါပြီးတော့ကျွန်တော်မကြခင်မှာလည်းဒီမောရတုတ်နဲ့စီရင်ထားတဲ့မောရမောရတုတ်နဲ့စီရင်ထားတဲ့မောရတုတ်အင်းနေရှိပါတယ်အဲ့ဒီအင်းနေကျွန်တော်တင်ပေးပါမယ်ဆောင်ရက်တက်တာနေနဲ့ဆောင်ရက်ပါလှုပ်ရှားရှိရာလေးလှုပ်ပါပြီးရက်ခါကျတော့တပတ်ကိုတစ်ချိန်မိမိရဲ့မိုးနေ့တိုင်းမိုးနေ့တိုင်းမှာမိမိရဲ့ဒီအိမ်မှာပဲဖြစ်ဖြစ်အိမ်ဖျားမှာပဲဖြစ်ဖြစ်နော်ဒီတတိ၅မျိုးကိုခွဲချမ်းပြီးတော့စိတ်ပြီးတော့တကြားဖြူပြီးတော့ကပ်ပါเนาะတကြားဖြူပြီးကပ်ပါဒီဘယ်သူမှမကယ်နိုင်တကြားမှမယ်ဆိုတဲ့ဂိမ်းပေါ့เนาะအဲ့ပုံစံမျိုးပေါ့ဒီတကြားမင်းကိုသူပူဇော်တဲ့နေနဲ့ပေါ့ဒီကျွန်တော်တို့ကျဆာဖျားကိုပူဇော်တဲ့နေနဲ့ပေါ့ဒီလိုမျိုးရည်ရွယ်ပြီးတော့ပေါ့เนาะတကြားမှတဲ့ဂိမ်းပေါ့တကြားမင်းမှတယ်ဆိုတော့တကြားမင်းကိုပူဇော်တဲ့နေတိုင်းတွေတော့ရှိပါတယ်ကျွန်တော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့တကြားမင်းပူဇော်တဲ့ဂါတာတကြားမင်းပူဇော်တဲ့အစီအင်းတွေနဲ့ကျွန်တော်တို့ချက်တင်ကြားရှိရာလေးနဲ့တင်ပေးထားပါမယ်အဲ့တော့ပြီးတော့နောက်ခုကြတော့ပါလဲဆိုတော့ဒီညာဘက်ညာဘက်ရောက်တိုင်းမှာဖုတ္တဇလောကတတ်မေဟိစိတ်တံယတနာကမ္မတိအာသောကံဝိရဇံခေမံဆိုတဲ့ကာတာကျွန်တော်တို့ပါလဲဆိုတော့ဒီမင်းကတော့ထဲမှာပါတဲ့ဟာပဲအဲ့ကာတာလေးကိုပရိခဏပတ်သို့မဟုတ်ကိုးပတ်ညာဘက်စေပြီးပါမနက်ကိုမောရတုတ်ကိုယူပေးပါညာဘက်ကိုအဲ့ဒီဖုတ္တဇလောကတတ်မေဟိစိတ်တံယတနာကမ္မတိအာရတဝိရဇံခေမံဆိုတဲ့ကာတာလေးကိုပရိခဏပတ်ကောင်းဟုတ်ကိုပတ်စိတ်ပေးပါပြီးရင်ဆူတောင်းပါဒီလိုအခက်ခဲတွေဆူတောင်းပါဆူတောင်းမှန်မှုတော့လို့လေဗျเนาะဆူတောင်းမှန်မှုတော့ဒီလိုအခက်ခဲတွေဒီလိုပြဿနာတွေတော့မဟုတ်လဲခါပါတော့မိမိကိုအဲ့ဒီเนาะဒါရောက်ခေါ်ဆောင်ခြင်းတွေเนาะဒီချဲမပါစေခြင်းဘူးဟိုလွတ်မြောက်ပါစေစသဖြင့်ပေါ့ဒီခါတာဒီခါတာတွေရလေဘာအကျိုးအာရုံတင်ပေါ်ဖြစ်စေလဲဆိုတော့ကိုကစုံကုကုပြေးဖို့လွှားဖို့လိုအပ်တဲ့အခါမှာလဲကိုပြေးဖို့လွှားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အကာအကွယ်ဖြစ်စေပါတယ်အကာအကွယ်လည်းပေးပါတယ်ကဲအားလုံးပဲဒီလိုအခက်ခဲကြီးရနေပြီးတော့လုံမြောက်ပါစေကြောင်းကျွန်တော်ဆုတောင်းပေးပါတယ်ဒီပြဿနာကြီးကြီးရလုံမြောက်ကြဖို့လဲကျွန်တော်ဆုတောင်းပေးပါတယ်ဒီပေါ့နော်ဒီကိစ္စတွေအားလုံးအများဆုံးပြည့်ပြတ်ဖို့ဆိုတာကကျွန်တော်ဒီလုံနေတဲ့ကိစ္စတွေနော်ဒီစိတ်အာဏာရှင်တွေကြာဆုံးသွားမှာပဲဒီကိစ္စတွေကပြည့်ပြတ်ပါပါမပြီးမချင်းတော့ကျွန်တော်တို့ဒီလိုမျိုးပြည်သူတွေအများအားလုံးရှင်နေရှိနေတော့နေရာဟုမှာပဲပေါ့အဲ့တော့ကျွန်တော်တို့ဘလို့ဆုံးဖြတ်မလဲဆိုတော့အားလုံးကဒီဗီဒီယိုကြည့်နေကြတဲ့သူတွေရဲ့အားလုံးပုံမှန်ပဲမူတည်တယ်။ဒါတွေကိုလည်းအတော်လေးလည်းကြည့်မယ်အမေလေးလည်းကြည့်မယ်အဖေလေးလည်းကြည့်မယ်။အဲ့လူတွေကနေပြီးတော့မှဘာဆက်လုပ်မလဲဆိုတော့တေချာချာလေးမိသားစုအကောက်ကို discussion လေးလုပ်ပြီးတော့အကောင်းဆုံးဆုံးဖြတ်ပါ။ဘလို့မှလုံးစရာမရှိရောဆိုတော့ဒီရရလေးကိုအားကိုးပေးပါ။ယုံကြည်နဲ့လုပ်ပေးပါ။နော်ကျွန်တော်မကြခင်မှာလည်းကျွန်တော်အဲ့မော်ရတုံးနဲ့ပတ်သက်တဲ့အင်းနေနဲ့တင်ပေးပါမယ်။မော်ရတုံးနဲ့ပတ်သက်တဲ့ကရာလေးလည်းကျွန်တော်တင်ပေးပါမယ်။ဒီဖရဒလောကတဲ့မင်းကြီးနဲ့ပတ်သက်တဲ့ဟာလေးကျွန်တော်တင်ပေးပါမယ်။စောင့်ရက်ကြည့်ပါ။လုပ်ကြည့်ပါ။အားလုံးပဲအနေကင်းပေးရှင်းကြပါစေ။ဆိုရင်တော့ကဗျာပါရရောက်ခြင်းများလဲကင်းဝေးနိုင်ပါစေကျွန်တော်ဆုတောင်းပေးပါရစေ။